550ကောင်းလုပ်ချက်များရေသားပညာဝင်အဖို့ကြောင့်မဟာအတ္တရောဟဇံမဟာကြီးမြတ်သောအတ္တမြင်ရောဟံတက်စီခြင်းကျေးဇူးတည်တတ်သောမြင်ကြောင့်မြတ်စွာဘုရားသည်ခြေတွင်ကြောက်နိုင်နေတော်မူစဉ်ရှေအာနန္ဒာသည်ကျေးဇူးတည်တတ်ခြင်းနှင့်ပတ်သက်၍ဟုတ်ပါဇက်ကိုဟောတော်မူသည်တနေ့ပြီးသောအခါဒါနသီလနှင့်ပြည့်စုံသောမာယာနတိမင်းတစ်ပါးသည်တိုင်းစွန်၌ခိုးသူတို့ကိုနှိမ်နှင်းသွားရာရှုံနှိမ်သည်ဖြင့်ငင်းစည်း၏ပြည်တွင်သောရွာတစ်ခုသို့ရောက်လာလေ၏ထိုအခါရွာသားတို့သည်ကြောက်လန့်၍ရေးကြကုန်တယောက်တော်ကမပြေးဘဲအသင်သည်ခိုးသူလောငင်းခြင်းလောဟုလေ၏မင်းကြီးဟုဆိုတော့မိမိအိမ်သို့ခေါ်ဆောင်သွားပြီလေမိမိမယားရှေးကိုဆေးပစ်စီတတ်နိုင်သမျှသောအစားအစာကိုကျူးမွေး၏ညင်းကိုလည်းတစားကိုဖြည့်စီ၍အညောင်းညာပြည့်စီပြီလေအစာရည်စာပြည့်၏ဤတို့လေမင်းနဲ့တကွမင်းကိုလောကပြူငါစေတနာနဲ့ကောင်းစွာပြည့်စုရ၏သုံးလေးရက်ကြာသောမင်းသည်တွားအံ့ဟုအစေငါကမြင်းကြီးကြီးဒီငါဤအိမ်ဒီမြို့လယ်၌ရှိမြို့သို့ရောက်တော့မြို့တကားဆောင်ကိုမေး၍လာခဲ့လောမာထား၍တွားလေမြို့သို့ရောက်တော့တကားဆောင်ဟာမြင်းကြီးကြီးအိမ်ပေမာနီရွာသားတယောက်မေးလာ၏လက်ဖြင့်ကန်၍ငါထံသို့ခေါ်ခဲ့လောဟုမာထားလေသူရွာသားသည်ကာလအတန်ကြာ၏မြတ်ပြို့တို့မလာတော့မင်းဒီထိုရွာနဲ့အခွန်တောင်းစီတောင်းတော်လဲမလာချင်းဤတို့လင်တစ်ကြိမ်သုံးကြိမ်တောင်းစီမလာသည်သာဒီထိုခါရွာသားတို့သည်စီဝေး၍အရှင်တင်းဤမင်းကြီးကြီးလာပြီးဒီမှဆောက်၍ငါတို့ဟာအခွန်ပြင်းနှိပ်စေ၏မခံမရနိုင်သည်တင်းဤအစီမင်းကြီးကြီးထံသို့သွား၍အခွန်မှလွတ်ရလွတ်ကြောင်းကြံပါလောဆိုကြကုန်၏ကိုယောက်ျားလည်းကောင်းပြီးသွားပါအောင်ဝန်ခံပြီးလေမိမိအစီအတွက်၎င်းမယားအတွက်၎င်းတားငယ်များအတွက်၎င်းအဝိတ္တစာအစားအစာလက်ဆောင်တို့ကိုယူ၍မြို့သို့ရောက်ရှိတကားဆောင်ခေါ်ဆောင်သည်ဖြင့်မင်းထံသို့ရောက်လေ၏ကိုယောက်ျားဝန်လာလေမင်းသည်ကြက်တံမှဆင်း၍လောကပြည်မှာလည်းခရီးဥကြိုလေလက်ဖြင့်ကန်၍ကြက်တံသို့တက်ပြီးလေကြည့်ပြီးအောင်ရာဇပလင်ပေါ်၌နေစေ၏။ပြီးမှပြည်ပြားကိုခေါ်၍ထိုယောက်ျား၏ခြေကိုဆေးစေ၏။နန္ဒာယီဖြင့်ဒိန်းစေ၏။ထိုယောက်ျားသည်မိမိဆောင်ခဲ့သောဝိတ္တဇာတို့ကိုထုတ်ပေးသောမင်းသည်ချင်းမြောက်သည့်အနေနှင့်ကာတိတိုင်းဖြင့်ဝိတ္တုကိုပေး၍ထိုဝိတ္တဇာတို့ကိုမိမိလည်းဝေ၏။ပြည်ပြားကြီးကိုလည်းဝတ်စေ၏။တဖန်မုံတို့ကိုထုတ်ပေးသောမင်းသည်ရှိကွက်ပြင်ခံ၍ချင်းမြောက်သည့်အနေနှင့်မိမိနှင့်တကွမိဖုရားမူမတ်တို့ကိုစားစေ၏ထို့နောက်မင်းသည်ထိုယောက်ျားမွန်မြတ်သောဘောဇင်အဟာရတို့ကိုစားစေ၍ဆံမုတ်စိတ်ကိုပြုပြင်စေ၍ညတာဤဖြင့်ရေချိုးစေ၍တသိမ့်ထိုက်သောကာတိဝတ်ကိုဝတ်စေ၍မင်း၏တစားဖြင့်တစားစင်စေ၍ကြီးပြူအောင်နိုင်လေစေ၏ကြီးမအမတ်တို့ကိုစီးဝေးစေလျက်ကြီးပြင်းနှင့်တကွရာဇပလင်အလယ်၌မြင်းချ၍ထဲ့ဝက်သောမင်းအဖြစ်ကိုပေး၏ထိုအခါမှစ၍ထိုနှစ်ပါးသောမင်းတို့သည်အလွန်ချစ်ကြည်ကြလျက်အတူစား၏တောက်၏အိတ်၏လာ၏တော၏နေ၏တစုံတစ်ယောက်သောသူများထိုချစ်ချင်းကိုမဖြည့်ဆည်းနိုင်လေထိုယောက်ျား၏သားများတို့ကိုလည်းခေါ်စေ၍ကြည့်စွာသောချင်းမြောက်ချင်းပြင်ထားပေ၏ထိုအခါမူမတ်တို့သည်ဤသို့အလွန်ကြီးချင်းမြောက်သူကိုမလိုသည်နှင့်အလုံးစုံသောအကြောင်းကိုမင်း၏သားတော်အားလျှောက်၍စုံစမ်းပါဟုလို့ဆိုကြကုန်၏မင်းသားသည်ခမည်းတော်အားမေးမြန်းစုံစမ်းလေ၏ထိုအခါမှမင်းကြီးကထိုယောက်ျားပြည့်စုံခဲ့ပြီသောကျေးဇူးကုံတို့ကိုအလုံးစုံထုတ်ပေါ်ပြောဆိုပြီးနောက်အမောင်းအကျဉ်သူသည်ပေးရသူကိုမပေးပေးရသူကိုပေးထိုသူသည်ဘေးရန်ရောက်တော့
သိခင်ဘုံကိုမရလေအကျဉ်သူသည်ပေးရသောသူကိုပေးမပေးရသောသူကိုမပေးထိုသူသည်ပေးရန်ရောက်သောအသိခင်ဘုံကိုရ၏ဘသူတော်တို့၌ပြုရသောယေရှုသည်အချင်းကြီးဖြစ်၏သူတော်ကောင်းတို့၌ပြုရသောယေရှုသည်အလွန်ကြီး၏အကျဉ်သူသည်ရှေး၌ယေရှုကိုပြု၏လောက၌အလွန်ပြုနိုင်ခဲ့သောအမှုကိုပြု၏ထိုသူသည်နောက်ကာလ၌ယေရှုပြုလူလည်းဖြစ်စေမပြုသည်လူလည်းဖြစ်စေစင်စစ်ပူဇော်ခြင်းကိုခံတတ်ပေ၏ဟုဆို၏ဤစကားကိုကြားသောမင်းသားနှင့်တကားမိမတို့သည်ညစွာကြေနပ်ဝမ်းမြောက်ကြလေသည်ဆက်ပေါင်းသောယောသားသည်ရှင်အနန္ဒာဖြစ်လာ၏မင်းသည်ဖျားဖြစ်လာ၏